တေအမှုမှုအချိန်ရောက်နေပြီဆိုလို့ရှိရင်ပတ်ဝန်းကျင်ကလည်းကိုယ်ကိုဘာမှမတတ်နိုင်ဘူးကဲတင်နိုင်စွမ်းမရှိဘူးမြတ်စွာဘုရားကသုတ်တန်တစ်ခုမှဟောထားတယ်နတ္တန္တိပုဒ္ဒဒါနာယလောကမှာတည်ခြင်းတရားနဲ့ရင်ဆိုင်လာပြီဆိုလို့ရှိရင်ကာဝယ်ပေးမဲ့သားသမီးဆိုတာမရှိဘူးတဲ့မိဘတွေဖို့သားသမီးအနေနဲ့လည်းပဲကဲတင်ပေးနိုင်တဲ့မိဘဆိုတာမရှိဘူးဆွေတွေမျိုးတွေလည်းဒီလိုဘဝစည်းစာအချိန်ရောက်နေပြီဆိုလို့ရှိရင်တော့ကဲတင်နိုင်တဲ့လူတယောက်မှမရှိဘူးလို့ဒီလိုပြောတာပဒါစာရီနဲ့ပတ်သက်ပြီးမြတ်စွာဘုရားဒီတရားကိုဟောတာအမြဲတမ်းနှလုံးသွင်းစရာကောင်းတဲ့တရားပေါ့နပိတာနာပိပန္နဝအန္တကေနာရိပန္နတနတ္ထိညာတိတုဒါနတာသေခြင်းတရားလွှမ်းမိုးရောက်ရှိလာပြီဘဝစည်းစာတရားမှုမှုအချိန်ရောက်လာပြီဆိုလို့ရှိရင်ဘသူမှမတတ်နိုင်ပါဘူးတဲ့အကာအကွယ်မပေးနိုင်ပါဘူးအဲ့ဒီလိုအခြေအနေမျိုးဟာအင်မတန်မှဒီလိုပုဂ္ဂိုလ်မျိုးဟာတကယ်ကိုဒုက္ခိတလို့ခေါ်ရမယ့်အချိန်ပဲဘဝစည်းစာခရီးရောက်နေပြီဆိုလို့ရှိရင်တော့အင်မတန်မှသနာရမယ့်ပုဂ္ဂိုလ်ဒီအချိန်မှာမှကရုဏာမထားနိုင်ဘူးဆိုလို့ရှိရင်ကရုဏာမထားတဲ့ပုဂ္ဂိုလ်ဟာရက်စက်တဲ့ပုဂ္ဂိုလ်ပဲဖြစ်မှာပေါ့ဒါကြောင့်မို့ဒီကနေ့စကိုင်းမျိုးသူမျိုးသားတွေစုပေါင်းပြီးတော့ဒုက္ခကာရီအသင်းဆိုတာတည်ထောင်တာကျမ်းမာမှုဆိုတဲ့အချိန်နော်ဘဝစည်းစာရောက်လာတဲ့ကျမ်းမာမှုလူတွေကကျမ်းမာရေးနဲ့ကိစ္စနဲ့ပတ်သက်လာလို့ရှိရင်အသက်အန္တရာယ်အမှန်တမ်းနီးတယ်ပေါ့အသက်အန္တရာယ်နီးတယ်ဘာကြောင့်နီးတုံဆိုလို့ရှိရင်အချိန်မီဆေးုံရောက်မရောက်ရင်သိနိုင်တဲ့ယောဂမျိုးအသက်အန္တရာယ်နဲ့နေတာအချိန်မီလေးရောက်သွားလို့ရှိရင်လည်းအသက်ကိုကယ်တင်နိုင်လိုက်တဲ့အခါရှိတယ်ပေါ့အဲ့ဒီအခက်ခဲတွေကိုပြည့်လဲအောင်ဒီအခက်ခဲတွေတို့ဘယ်နည်းနဲ့ဖြေရှင်းရမလဲအခက်ခဲတွေပြည့်လဲအောင်ဖြေရှင်းခြင်းနဲ့ဆိုတာကရုဏာပဲအဲ့ဒီလိုအခက်ခဲကြုံနေတဲ့ပုဂ္ဂိုလ်တွေအသက်ကိုလူနေရတဲ့အချိန်လေးမှာလိုအပ်တဲ့အကူအညီတစ်ခုကိုပေးလိုက်လို့ထိုပုဂ္ဂိုလ်အသက်ကိုကယ်တင်နိုင်လိုက်တဲ့ဆိုရင်လည်းအလွန်ဝမ်းသာစရာကောင်းတဲ့ကုသိုလ်ကြီးတစ်ခုပဲအေးကောင်းပြီဘဝရောက်လာရင်တော့လူတိုင်းဟာအဆုံးသတ်ကတော့သေခြင်းတရားပဲအဲ့ဒီသေခြင်းတရားနဲ့အဆုံးသတ်ပြီဘဝနေကုန်းချုပ်သွားပြန်ပြီဆိုလို့ရှိရင်လည်းပဲထိုပုဂ္ဂိုလ်အတွက်ကတော့သေဆုံးသွားတဲ့ပုဂ္ဂိုလ်အတွက်ကတော့ဘာမှသိနိုင်တဲ့အနေအထားမရှိတော့ဘူးဘဝအသစ်တစ်ခုကိုအစပြု